ကလာမထွက်တဲ့လမိုင်းညမောင်မဲမဲတဲ့လောကရန်နဲ့မိတ်ကောင်းလဲရသလိုနောက်ကျော်လဲထိုးခံရမယ်ဘဝရဲလဲပြိုချလဲပြန်ထနှုံရမယ်အိမ်မက်တွေပြောင်းနေလဲရီမှန်းချက်တွေမရှိတဲ့ခက်ညံညံလူတယောက်ပါစိတ်ငြိမ်ရာအရက်နှစ်သက်တဲ့စီးခရက်ကိုလက်ချညံအတွေးကိုလေဟာနဲ့မျောလွင်စိတ်ကစားတဲ့အတိတ်ကအရေးလို့တန်ရာကကြက်လာမှထက်ရမယ်အလုံးမျိုးထပ်မလို့လို့နှလုံးသားရန်ဆိုတာဖြတ်လျှောက်စင်းတဲ့ဘဝတဲ့ငါမပါချင်းလေးအဖြတ်မှာရိမ့်နဲ့တစ်ရွယ်ငေးတဲ့ရရွယ်မဟုတ်တော့ထို့ကြောင့်ဝေးလဲဝေးပြန်တွေ့မဲ့ရေစက်တွေခံခဲ့တဲ့ຫນွေခြေရာတွေဖြောက်တယ်ဒီမာလေးငါတယောက်ထဲမောင်မဲတဲ့လမ်းတဲ့မင်းကိုရှာနေခဲ့အရာရာကိုထားခဲ့ပြီးငါကိုလည်းထားသွားရထားကပူရာမှားရဲ့ဒုတိယမီမာတော့ရထားငယ်အချစ်ဆိုတာဘဝတဲ့ဖိတ်စင်ကြတဲ့မိစားငယ်ဘူလောင်ပြီးနှွေးများတဲ့မြလာဆန္ဒကောင်းကင်တခွင်ထွန်းလင်းနေပိုးဆုံးကျူလေးတွေမျက်စိမ်ကြတယ်ဝဲပြန်နေကြငါနဘေးနာရှိခဲ့ဘူးသောမင်းရဲ့မင်းအပြုံးမင်းအတန်ငါထက်ကြခြင်းမင်းကငါနဲ့မသက်ဆိုင်သူမင်းကြောင့်အသေးကွဲဘူးသူ Yes သူမင်းက designer မလေးမင်းဘဝကပိုးပြီးလာနေမင်းထားပြီးအခုမင်းကိုမေ့မရငေးရဆွေရဘဝကရုံထွက်ခဲ့ပြုံးပြနှုတ်ဆက်လဲရင်တစ်ခုလုံးတော့ပြိုလဲကြခဲ့မင်းမသိခဲ့တော့ငါမြတ်တာရစ်ပတ်ထားတော့ကြောမင်းကိုယ်တိုင်ဖြတ်ပြီးမမြင်တော့ဝင်တော့ကန်ဆိုးခြင်းကတခါမခေါက်ပဲရောက်လာခဲ့ရောက်ချင်ခဲ့တော့ဘဝတွေလမ်းတစ်ဝက်တင်ပြတ်ခါသွားအဖို့အနေနဲ့ရတဲ့ဒဏ်တွေဆွေးမြေခဲ့တော့နှလုံးသားငါတယောက်တည်းမောင်မဲတဲ့လမ်းတဲ့မင်းကိုရှာနေခဲ့ရာရာကိုထားခဲ့ပြီးငါကိုလည်းထားသွားရထားကမူရာရုံတော့ရုံသေးရုံလေးပြေရုံလေး